လာခေါ်တယ်အောင်ရက်စကြောင်းဆိုတော့နိုင်ငံအဆင့်ဆိုပြီးတတ်မှတ်လိုက်တာတတ်မှတ်ပြီးတော့လူရုပ်ကိုယ်တိုင်မော်လိုက်မှန်မှန်နေတယ်အထိုင်နေတယ်ကျွန်တော်တို့ငါးငါးကိုအခုဒီဒေါနာတောင်ထိုးခိုင်းရတာလာတဲ့အင်အားတော့အဲ့မနှစ်ဗျူဟာနဲ့ခေါ်တယ်အောင်ရက်စကြောင်းဆိုတော့နိုင်ငံအဆင့်ဆိုပြီးတတ်မှတ်လိုက်တာတတ်မှတ်ပြီးတော့လူရုပ်ကိုယ်တိုင်မော်လိုက်မှန်မှန်နေတယ်အထိုင်နေတယ်ကျွန်တော်တို့ငါးငါးကိုအခုဒီဒေါနာတောင်ထိုးခိုင်းရတာလာတဲ့အင်အားတော့အဲ့မနှစ်ဗျူဟာနဲ့တမနဲ့လာတယ်အော်နှစ်ဗျူဟာနဲ့တမဗျူဟာတော့ခြံထားတယ်နှစ်ဗျူဟာကတော့အရင်ဗျူဟာ1ဗျူဟာ2ပေါ့နော်ဗျူဟာ1ကတော့အဲ့လိုကျွန်တော်တို့အဲ့ခုနပြောလို့ဒေါနာတောင်ပေါ်ရောက်နေပြီဗျူဟာ2ကတော့နောက်မှကွန်ကရစ်ဘက်ကိုရောက်လာအဲ့ကွန်ကရစ်ဘက်ကိုရောက်တယ်တမကတော့အဲ့ရွှေချမင်းဖုံးကြောင်မှာထိုင်နေကျွန်တော်တို့နေရက်ထိရွှေချမင်းဖုံးကြောင်မှာလည်းထိုင်နေပေါ့ကျွန်တော်တို့ဒီလိုလာကန်နီးထိတော့သူတို့ရေဆိုင်ဘက်ကိုရောက်နေပေါ့နော်ဗျူဟာ1မှာကတော့တရင်နေရ112ရှိမယ်94တရင်ရှိမယ်အော်ပြီးလို့ရှိရင်ငါတက်တရင်ရှိမှာ3ရင်းရှိတယ်အင်အားကတော့အကုန်လုံးတရင်ကို120ကျော်လောက်ပါတယ်ဟိုစား WR ကသူကအရင်ဆုံးကျွန်တော်တို့ဟိုမျက်မြင်ကိုယ်တွေ့ရတော့ဖိုးကျုအရင်ဆုံး၄စီးပေါ့နော်ဖိုးကျု၄စီးနဲ့အဲ့လိုမျိုး2စီးကတော့ပြစ်ခတ်နေရပေါ့ကွန်ကရစ်ကနေမှပြစ်နေတာကွန်ကရစ်မျိုးထွက်ကနေပြစ်နေတာကွန်ကရစ်ရဖိုးကျုအဲဖိုးကျုကတော့သူ3နဲ့မျိုးစားတွေကတော့ဗာမျိုးစားတွေ3နဲ့ဆိုစင်ကာပူထုတ်ဒုံးကို3တာစင်ကာပူအဲ့ဟိုစားဗာထုတ်တဲ့ဒုံးကို3တာတော့ကျွန်တော်တို့သိရတာပေါ့အဲတော့မယ်ဆိုလို့ရှိရင်အနားမှာကျွန်တော်တို့ကဘွေးကြော်တနိုင်ပြောတဲ့အရာဆိုရင်တော့သူကပြောလာပေါ့သူကမေးနေတာပေါ့အဲ့လိုမျိုးသူကပြောမယ်ဆိုအရာနည်းနည်းရောက်တဲ့လူနဲ့သူကအဆက်တွယ်ပေါ့နော်ဖိုးကျူပေါ့ကားနဲ့တွဲလိုက်ပြတယ်အဥစ္စာအဲ့ဒါတော့ငကိုလုံးကစစ်စင်ရေးတွေမှာမပါဘူးပေါ့နော်ဒီအမြောက်တက်ဆိုလို့ရှိရင် 120 လို့ပါလို့အဲ့လိုမျိုး MA7 လို့အလောက်နဲ့ပြကူပေးတာပဲကျွန်တော်တို့တွေ့ဘူးတယ်အခုကဒီအောင်စရစစ်ကြောင်းမှာပါလာတာအဲ့drone นี่ปาลาได้ปาลาได้แล้วอยู่ 4G เลยปาลาได้ကျွန်တော်တို့จ้าตีตาบ่เนาะอะล่ะတော့မမြင်လဲရဘူးပေါ့အခုလည်းရှိပါတယ်အောင်3နာတော့3နေပါတယ်အဝေးကနေလှမ်းပစ်နေရပေါ့ကျွန်တော်တို့ကရှေ့ viewer 1ကျွန်တော်တို့က viewer 1มาဆိုတော့ကျွန်တော်တို့ကအများအားရှေ့มาယူပဲတိုက်နေရတော့တက်မနဲ့ကျွန်တော်တို့ကြတော့အဝေးဆိုတော့ကျွန်တော်တို့ရတောင်းတော့မသိရဘူးပေါ့เนาะအဲ့လားကြီးဟိုမြစ်ဆိုင်နေတော့ပါလေလို့တော့ပြောတယ်ပေါ့အဲနောက်ပြီးတော့သူတို့ဒီဒုံးဖွဲ့ဆိုတာတက်ရှိတယ်ဒေါ်တော့ပါလေဒုံးဖွဲ့ဆိုတာဟိုသာသုံးနဲ့ဖွဲ့ရှိတယ်ဒိုင်ယာရတာလို့တေတာလို့ကတော့ကျွန်တော်ရှိနေစဉ်တော့ကတော့ဒိုင်ရတာကြီးပဲအကုန်လုံးဆိုလို့ရှိလို့ရှိရင်300လောက်ရှိမယ်အသေးပြောက်ကတော့အသေးဓာတ်တော့အဲဟို150 200ဝန်းကျင်လောက်တော့ရှိပြီ150 200ဝန်းကျင်လောက်ရှိပြီအဲဒီဂုံးမှကျွန်တော်ပြောသလိုဝင်းစပြီးတော့လုံးတဲ့နေတွေကအမှတရင်နေရာဖွဲ့စည်းပုံတွေပြတ်ပြီးတော့အမှအသေးပြောက်ပုံများပါလားဟိုဒံရရတဲ့လူတွေကြတော့လေဘယ်လိုပြောမလဲဆိုရင်ဒံရထိရလူကြတော့လေဟိုစေးနာမှာ